ဒီဟိုစာအမျိုးလိုပဲခင်နေရပါဒီ flower ဒီ flower စာပေါ့ဒီဟိုမနစ်ကလေးကစပြီးတော့သူကောင်ဝင်လေးနဲ့ဟိုပေါ့ဒီအရင်အဆင်ပြေရဒီကောင်ဝင်လိုပဲအမြဲဝင်နေကြဆိုတော့အမျိုးလိုလည်းဖြစ်ပြီးအဲကြောင့်ဟိုတက်ဖြစ်တာပါရှင်။ဒီဝတ်ဆောင်လေးရောဒီဟိုကျူဝယ်လရီစ်ကောကဒီ flower ဒီ flower ဒီဆိုင်ရဲ့ထူးခြားချက်ကတော့ဘယ်လိုပြောမလဲအောက်စရာတစ်ခါကြားလို့ရှိရင်ပွဲရအရေးပေါ်လာရရှည်ဒါပေမဲ့ပွဲရလည်းပွဲကြီးတက်မှာဆိုလို့ရှိရင်ဒီဇိုင်နိုင်းနဲ့ချုပ်ဖို့ကြတော့မိလိုက်တာရှိရမမိရရှည်ဒီဇိုင်နိုင်းဆိုတာလည်းဟိုချက်ချင်းချုပ်ချက်ချင်းရမှာဘုံတော့အချိန်လေးတွေပေးရတယ်အဲ့လိုအချိန်ကြားလို့ရှိရင်တော့ဒီဆိုင်ကတော့တော်တော်ဝယ်အဆင်ပြေတယ်တချို့တော်တော်များများဟိုပွဲတက်လဲတင
နာအောင်စီပြောဆိုတော့ရှင်းရှင်းလေးနဲ့လို့ timeless ဖြစ်တာပါเนาะအဲ့လို fashion မျိုးဟိုဘယ်ချိန်ဖြစ်ဖြစ်ယူမသွားတဲ့ပုံစံနောက်တစ်ခါကျတော့ဒီကဟာလေးကကက်တင်နေလဲကောင်းတယ်နောက်တစ်ခါကျတော့ quality လဲကောင်းတယ်အဲ့အတွက်ကြောင့်မလို့ဒီဆိုင်ရာပေါ့စီဟိုရွေးချယ်ပြီးဒီဆိုင်ကိုအရင်ဆုံးသွားဖြစ်တာများပါအရှင်နိုင်ငံတကာ brand nation ဆိုတာအထက်ဘယ်လိုပြောမလဲကိုယ့်အတွက်အဆင်ပြေပြီးရပြီခါကျလို့ရှင် brand ကောင်းတိုင်းလဲကိုယ်နဲ့အဆင်ပြေခြင်းမပြည်ရလေအဲ့အတွက်ကြောင့်မလို့ပေါ့စီကတော့ဟိုနိုင်ငံတကာ brand ဒီမှာလဲချားနိုင်ငံခြား brand တွေလဲအများကြီးရှိပါတယ်တချို့နာမည်ကြီးရဲ့ brand တွေဒီမှာဟိုကိုမြန်မာနိုင်ငံမှာတော့မရှိသေးဘူးဗျာဒါပေမဲ့ဒီတရုတ်တို့ဟောင်ကောင်တို့မှာနာမည်ကြီးရဲ့ brand တွေဒီမှာရှိရယ်ဒါပေမဲ့အဲ့ဥစ္စာတွေဆိုတာအထက်ပေါ့စီကတော့ brand ဆိုတာအထက်ကိုနဲ့တင်တင်ပြောက်ပတ်တယ်ကိုနဲ့လိုက်ဖက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ brand မှာဟုတ်လက်ရှိကတော့ဒီလိုပဲကြော်ညာရိုက်လိုက်ဟုတ်ဟိုဥစ္စာပွဲတက်လိုက်ဟုတ်တပုံညာဟုတ်ကဲ့ပါပေါ့စီဒီနေ့ထိအားပေးပရိသတ်ကြီးကိုကျေးဇူးများတင်ပါတယ်လို့ဆက်လက်ပြီးတော့လည်းနောက်ပြန်လုပ်တဲ့အဆက်ကိုကြိုးစားပါမယ်လို့ကျေးဇူးတင်ပါတယ်ဟုတ်